ကျွန်တော်တို့ကူရောက်ရှိနေရအောင်နော်မာညာကန်းညူရောက်ရှိနေရပါမာညာကန်းကြီးအင်္ဂလိပ်လိုကြတော့ကြောပင်ပြီလို့ခေါ်တယ်ကြောပင်ပြီအခုကျွန်တော်ရောက်နေတဲ့နေရာပေါ့နော်ဒီကန်းကြီးပေကမုံစီးတော့ရောက်နေတာပါမုံစီးတော့ပါပေါ့နော်မုံပွဲစားရဲတဲ့ဟိုကြီးလိုက်ကြည့်ပြီးတေးကြတယ်ပါမုံပွဲစားရဲလိုက်ကြည့်ကြဖြစ်ပါတယ်အစုံရောက်ပါတယ်ကျွန်တော်အကင်တို့ပစုံတို့ပေးလဲပစုံလည်းရောက်နေမှာတမော်ရီတော့အကုန်ရောက်နေဗျာကျွန်တော်မြန်မာစားရလည်းရောက်နေဟိုမှာမြန်မာလူရေးတာပေါ့နော်ဘာကြောင့်ပြီးတော့ဒီကန်းကြီးကပေါင်ရမ်းပိုင်းတစ်ခုဆောင်းရမ်းပိုင်းတစ်ခုရှိပါတယ်ကျွန်တော်ဘာလို့ဆိုတော့ကန်းကြီးလာပဲဆိုတော့ကျွန်တော်ဝင်ကြီးတော့မပြရပါဗျာဒါဝင်ကြီးမပြရဘူးအမေအပန်းဖြေဖို့တော့ကိုထိုင်ဖို့တော့ထိုင်ကုန်နေရာလေးတော့ဝယ်ရပါတယ်ဝင်ကြီးတော့ပြရဗျာထိုင်ကုန်လေးတော့ဝယ်ရတယ်ကျွန်တော်ထိုင်ကုန်ဆိုရင်တော့တခုရှိတပြုတ်တသားရှိရဗျာဘာတစ်ခုကကျွန်တော်တဲပေါ့နော်တဲတော့ခုကြတော့ကျွန်တော်အပေါ်အမိုးလေးပါပဲအပေါ်အမိုးလေးနဲ့ကလထိုင်ပေါ့နော်အကောကတစုံလေးခုပါတစုံလေးခုဆို4ယောက်ပဲ4ယောက်တော့ထိုင်လို့ရရဗျာတစုံလေးခုအကော160ပေးရတယ်ကျွန်တော်တဲတဲ့ကြတော့ပေါ့နော်တဲကြတော့ကျွန်တော်တထဲဟိုကကျွန်တော်100ပေးရတယ်ပြီးတော့ရှေ့ကူးဖို့တော့ပေါ့နော်ရှေ့ကကျွန်တော်ဒီရိုက်ကူးလို့မရပါဘူးဟိုရှေ့ကူးဝတ်စုံတွေဝယ်ရတယ်ရှေ့ကူးဝတ်စုံပါတစောကျွန်တော်100ပေးရတယ်ပြီးတော့ခုဆောင်ရပိုင်တာပေါ့နော်ဒီကန်းကြတော့အချိန်ကန့်တတ်မရှိဘူးဗျာအချိန်ကန့်တတ်မရှိတော့တတိကိုရေကစားရရဗျာတော့မတတ်နေလာမယ်ဆိုရင်ရက်တွေဒီကစားရရဗျာဟိုတတိကတော့ကန်းကြီးမပိတ်မချင်းပေါ့နော်ရေဆော့ရရဗျာတော့ပဲဆို14တိုင်ပုံစံပေါ့ဗျာအဲ့လိုမျိုးပေါ့ဗျာအချိန်ကန့်တတ်မရှိဘူးဗျာကြိုက်တော့ဆော့ကြိုက်တော့ရေကစားရရဗျာပြောတော့ထိုင်ကုန်ဝယ်ပြီးထိုင်ရတယ်ရက်တာတွေပါဝင်ကြီးဝေးရပြီအစီဝစီတလေးတွေပေါ့ဗျာဟိုကပဲထိုင်ကုန်160နဲ့တကယ်ရက်တရားလေးလို့က160လောက်ပေါ့ဗျာဟိုတဲကြတော့တကူလောက်လေးစီတော့တိတ်ပါပါဘူး100ကျော်လောက်ပဲပေါ့တဲကြတော့100ဗျာရေဝဲဆုံးဝယ်ပဲဆိုရင်100ဆိုအားလုံးတော့300လောက်ပေါ့ဗျာတဲဝယ်ပဲဆိုရင်ကျွန်တော်ထိုင်ကုန်ကလထိုင်ကြတော့အပေါ်ကပိုးပိုက်ကလထိုင်ကြတော့အကောင်ဝယ်ထိုင်ပဲဆိုရင်ဘုံလုံးဘော160ပဲကြာမိုက်ပါတယ်အဲ့တကူတည်းဆောင်ရမိုက်ပါတယ်တော့ပြောပါတကယ်တော့ပြောပါတယ်ကန်းကြီးတော်လေးနဲ့တားတယ်ခါပဲပေါ့နော်ဝင်ကြီးမပေးရနဲ့တားပါတယ်ပြီးတော့ကျွန်တော်24နိုင်လုံးလေးအချိန်ကလည်းမရှိရေကူလို့ရတယ်အဲ့ဒီဆောင်ရမိုက်ပါတယ်ဒီကိုကြိုက်တော့ရေကစားပြီးစော့ရတယ်အချိန်ကလည်းမရှိဖင်တော်ပြီးစော့ကြိုက်တော့စော့ရတယ်နောက်ခုပြောကြကျွန်တော်ဒီဗီဒီယိုဆော့မှာကျွန်တော် location နေရာလေးထည့်ပေးရပါမယ်ကျွန်တော်အင်္ဂလိပ်လိုပြအော် job page ဆိုအကန့်ကြီး location နေရာလေးပေါ့နော်ကျွန်တော်ဒီဗီဒီယိုဆော့ဝိုင်းနောက်ဆုံးမှာတော့ကျွန်တော်ထည့်ပေးလိုက်ပါမယ်ဗီဒီယိုဆော့ဝိုင်းကြည့်ပြီးတော့အားလုံးကိုပြတဲ့ခံပါတယ်ကျွန်တော်ရဲ့ vlog လေးကိုလည်းအားပေးကြပါဦးလောက်ပါပဲ bye bye